ဘာဆိုလာပြင်းနေမှာဖျားတွားကြောင်းတဲ့အပြင်တွားကြမိတ်လူတွေအတွက်မှတ်တိုင်မတိလဲ YBS ကိုအခက်အခဲမရှိဘဲနဲ့လူလက်ကူစီးလို့ရအောင်လို့ YGN ကိုထဲမှာကိုတွားချင်တဲ့နေရာကိုရိုက်ရှာပြီးတော့တွားလို့ရတဲ့ feature လေးကိုဒီဗီဒီယိုထဲမှာပြောပြပါပါမယ်။ဒီမှာဆိုလို့ရှိရင်လမ်းကြောင်းရှာတဲ့နီလန်းနေအမျိုးမျိုးရှိတဲ့ထဲမှာတွားချင်တဲ့နေရာနဲ့ရိုက်ရှာမယ်ဆိုတာကိုနှိပ်ပါမယ်။ဒီနေရာမှာကိုတွားချင်တဲ့နေရာကိုရိုက်ပြီးတော့ရှာလိုက်ရုံပါပဲ။ဥပမာအနေနဲ့ရွှေရုံစီဒီယောကိုရှာပြထားပါတယ်။လမ်းကြောင်းရှာရန်ကိုနှိပ်လိုက်တာနဲ့ကိုရှိတဲ့နေရာကနေပြီးတော့ရွှေကုံစီဒီကိုရောက်တဲ့ YBS နံပါတ်တွေစင်ရမယ့်မှတ်တိုင်တွေကိုအကုန်ပြပေးပါလိမ့်မယ်ဒီမှာဆိုလို့ရှိရင်တတိထားရမှာကရွှေအောင်ပေါင်ပါတဲ့မှတ်တိုင်လေးတွေကတက်ရောက်တဲ့ကားရရဲ့တဲ့မှတ်တိုင်ဖြစ်ပါတယ်ကားနံပါတ်တွေအများကြီးကြလာတယ်အဲ့ထဲမှာရွှေအောင်ပေါင်ပါတဲ့ကားနံပါတ်ကတက်ရောက်ပါတယ်ကားနံပါတ်ရွှေပြီးပြီဆိုတာနဲ့ live mode လေးကို on ထားဖို့မမေ့ပါနဲ့နော်အဲ့ဒါမှမှတ်တိုင်တွေကြော်တော့မှစိတ်မပူရဘဲနဲ့အချက်ပေးတဲ့မြေမှာဖြစ်ပါတယ်ပြောရလို့ရှိရင်9ထပ်ကြီးဖျား6ထပ်ကြီးဖျားကိုတထောင်ဖျားကိုတွားချင်တဲ့နေရာတွေကိုရိုက်ပြီးတော့ရှာလိုက်ရုံပါပဲနေရာဆုံးအောင်တော်တော်များများအတနိုင်ဆုံးထည့်ထားပေးပါတယ်ဖျားမဟုတ်ဘဲနဲ့မပလာဇာကိုတွားမယ်ဂျန်ရှင်စီးတီးကိုတွားမယ်ဆိုလို့ရှိရင်လည်းဘာမှတိုင်မှတီးစရာမလိုတော့ဘဲနဲ့တွားချင်တဲ့နေရာကိုပဲရိုက်ရှာလိုက်ရုံနဲ့ဘယ်ကားစီးရမယ်ဘယ်မှတိုင်မှဆင်းရမယ်ဆိုတာကိုအားလုံးပြပေးမှာပဲဖြစ်ပါရှင်နေရာဆုံးအောင်တော်တော်များများအတနိုင်ဆုံးထည့်ထားပေးပါတယ်